ငါကြတုံမှုတော့ဆရာပြန်လုပ်တဲ့သူကနံပါတ်1ဘယ်သူလဲဆိုတော့ထက်ထက်မိုးဘူးထက်ထက်မိုးဘူးကကျွန်တော်ထက်ထက်မိုးဘူးအရန်ရှက်ရှက်တောက်အောင်မြင်တဲ့အချိန်မှာသူ့ရဲ့ကြော်ညာတွေကိုအများဆုံးရိုက်ရတာဦးသေးဝင်းဗန်နဲ့ကျွန်တော်နဲ့ရိုက်ရတာများတော့အဲထက်ထက်မိုးဘူးရိုက်တော့မယ်ဆိုကိုမိုးကိုကင်မရာကိုဒီလိုထားမယ်လိုက်တင်ဒီလိုထားမယ်ဒီလိုထားမယ်အဲ့လိုမျိုးသူကြိုက်တဲ့လိုက်တင်သူကြိုက်တဲ့ကင်မရာအင်ဂယ်ကိုရတော့မှသူကရိုက်တာအဲအဲ့လိုမျိုးဂျုံခဲ့ပြီပါသူကသူကြိုက်တဲ့ဟာလေးကိုသူမှတ်ထားလို့သူကြိုက်တဲ့ပုံစံလေးရိုက်ခိုင်းတယ်လို့ပဲမှတ်ပါတယ်သူလာတဲ့နေရာကိုသူတေမှတ်ထားတာသူလာတဲ့ angle သူလာတဲ့ lighting ကိုသူတေမှတ်ထားတာအဲဓာတ်ပုံလောကရဲရောက်လာတာနှစ်30ကျော်လောက်ရှိပြီပြက်ကရင်ဈေးကွက်ကတော့မရှိတော့ဒါပေမဲ့ကျွန်တော်တို့ကအခုဘာရိုက်လဲဆိုတော့ပြက်ကရင်ရွက်ဆုပ်ပြက်ကရင်လို့ခေါ်တယ်ရွက်ဆုပ်ပြက်ကရင်ဆိုတာအပေါ်ကမင်းသားမင်းမီးပုံလေးနဲ့အောက်ကတရွက်ချင်းစီဆုပ်တဲ့အတုံးလေးတွေအဲ့အတုံးလေးတွေကိုရွက်ဆုပ်ပြက်ကရင်ရိုက်တယ်နောက်ပြီးတော့လေးကွက်တွဲလို့ခေါ်တာပေါ့နော်အကွက်လေးတွေနဲ့ဥစားလေးတွေရိုက်တယ်အဲ့ဒီဟာလေးတွေအတွက်ကိုမင်းသားမင်းသမီးတွေနဲ့ရိုက်နေတာအဲချိတ်ဆက်တာတော့ producer တွေကရှိပြီးသားလေသူတို့အရင်တည်းကပြက်ကရင် poster တွေထုတ်တဲ့ producer တွေကသူတို့ပဲဆက်ထုတ်ကြတယ်ဟုတ်ရွှေနိုင်ငံတို့ကိုနေမျိုးတို့စမ်းမြမြတို့လင်းအောင်ဦးလို့အဲ့လိုမျိုးတွေမြန်မာလူမျိုးတွေကအစွဲပေါ့နော်အစွဲဆိုတာကျွန်တော်နဲ့ဒီပြက်ကရင်ပိုစတာရိုက်လာတာနှစ်20အစိတ်လောက်ရှိကြပြီသူတို့တွေကအဲသူများနဲ့လည်းမပြောင်းကျွန်တော်နဲ့ပဲရိုက်တယ်ဆိုတာလေဒီလိုလဲရှိတယ်ဗျမင်းသားမင်းသမီးကိုချိတ်တဲ့နေရာမှာကျွန်တော်တို့ချိတ်တာနဲ့အခုခေတ်ဓာတ်ပုံဆရာလေးတွေချိတ်တာနဲ့မတူဒါကျွန်တော်တို့ဆိုရင်မင်းသားမင်းသမီးတွေမှာကျွန်တော်တို့တပည့်တွေလည်းအများကြီးရှိတာပေါ့နော်တပည့်လည်းအများကြီးရှိတယ်အခုခေတ်ပေါ်လာတဲ့ကလေးတွေဆိုလို့ရှိရင်လည်းချိတ်ရပြူရတဲ့နေရာမှာအချိတ်ဆက်လုတဲ့နေရာမှာအခက်အခဲရှိတယ်အဲ့ဒီအခက်အခဲရှိတော့အချိတ်ဆက်ကကျွန်တော်တို့ပဲအချိတ်ဆက်များတော့ကျွန်တော်တို့ ਨੇ ရိုက်ဖြစ်တာများတယ်နေတိုးတို့ကလည်းကျွန်တော်တပည့်ပဲလေနေတိုးပြတီဦးအများကြီးပဲပေါ့နော်ကိုယ်နဲ့ပြက်ကရင်ပိုစတာတွေရိုက်လာကြတယ်အဲဦးဝဲတို့အစအကုန်လုံးကမင်းသားမင်းသမီး10ယောက်မှ8ယောက်ကကျွန်တော်ပြက်ကရင်ပိုစတာကျွန်တော် ਨੇ လွတ်တဲ့သူရှားတယ်ကျွန်တော် ਨੇ ပဲစရိုက်တယ်ကျွန်တော်နဲ့ပဲအောင်မြင်ကြတဲ့သူများတယ်အခုခေတ်ပေါ်ကလေးတွေဒါ respect မရှိတာအရင်ခေတ်ကမင်းသားမင်းသမီးအကုန်လုံးက respect ရှိတယ်တလေးတစားဆက်ဆံတယ်အဲဖုံးဆက်ရင်ပြန်ဆက်တယ်အခုခေတ်ကလေးတွေကြတော့မဟုတ်တော့ manager တွေနဲ့ဘာတွေနဲ့ဆိုတော့အဲတော်တော့တတိထားပြီးဆက်ဆံပြီးလောက်ရတာခြေတယ်ပေါ့ခြေတယ်ပေါ့ခြေတယ်လို့လည်းခေါ်ဖို့တချို့ဆိုရင်ရောမင်းတို့ manager ပဲငါမသိဘူးမင်းတို့ငါနဲ့ဒါလိုက်ပြောရင်ငါရိုက်မယ်မရိုက်မရိုက်စစ်မပြေမရိုက်ဘူးဒါပဲကျွန်တော်ကပြတ်တယ်ပြက်ကရင်ကသူတို့တယောက်ထဲနဲ့ရိုက်မှလည်းပြက်ကရင်ကထုတ်လို့ရတာမဟုတ်ဘူး तू မရိုက်ဘူးလားမရိုက်ရင်တော့ရိုက်မဲ့သူတွေအများကြီးကိုဒေတာရေတော့မဟုတ်ဘူးယာသူတို့ရဲ့အမန်နေဂျာတွေနဲ့ပြောရတဲ့ဆိုတဲ့အဆင့်တွေရှိလာတဲ့အတွက်နည်းနည်းတော့ကတိကောက်ဖြစ်တာပေါ့ယာဒါလိုက်ဆက်ဆန့်လို့ရတဲ့သူကိုဆက်ဆန့်တယ်မန်နေဂျာတွေနဲ့ပြောရတဲ့သူမျိုးတွေရှိလာတဲ့အချိန်တိုင်းကျွန်တော်ကသိမရိုက်ချင်သိမ်းမြိုက်ချင်းလို့ကျွန်တော်မရိုက်တဲ့သူတွေလည်းရှိသူတို့တွေကအခုခေတ်ဘယ်လိုခေါ်မလဲသူတို့ကိုသူတို့အရန်ယူဘယ်လိုခေါ်မလဲအောင်မြင်နေတယ်လို့ထင်ကြတယ်ပေါ့နော်ဒါပေမဲ့အောင်မြင်ခြင်းဆိုတာအခုခေတ်ကလေးတွေအောင်မြင်ခြင်းဆိုတာအရင်ခေတ်ကမင်းသားမင်းသမီးအောင်မြင်ခြင်းရဲ့ခြေပြောင်းဝင်ပြီအရင်ခေတ်ကမင်းသားမင်းသမီးတွေအောင်မြင်တာရုပ်ရှင်မှာလည်းအောင်မြင်တယ်ကြော်ညာမှာလည်းအောင်မြင်တယ်ပြက်ကရင်ပိုစတာမှာလည်းအောင်မြင်တယ်အောင်မြင်ခြင်းအဖက်ဖက်ကပြည့်စုံမှာအောင်မြင်ခြင်းလို့ခေါ်တယ်အခုခေတ်ကလေးတွေကဇလန်းရဲလေးတွေမှာနည်းနည်းလေးတွေရိုက်ရတာနဲ့အောင်မြင်ပြီလို့ထင်တယ်ဆိုတော့မှားတယ်နော်သူတို့မှာအောင်မြင်ခြင်းကအပြည့်ဝမရှိဘူးဒါပေမဲ့သူတို့ကိုသူတို့အမြင်နဲ့အောင်မြင်ခြင်းအပြည့်ဝလို့ထင်နေကြတယ်အဲကြုံတော့ကြုံမှုတယ်ဒါပေမဲ့ကျွန်တော်နဲ့ကြတော့တိတ်ပြီးတော့ပြဿနာတော့မရှိပါဘူးအဲသူတို့ကလေးတွေလည်းဖြစ်တယ်ဇလန်းရဲနဲ့အောင်မြင်တယ်လို့သူတို့ကိုသူတို့ထင်တယ်ဆိုတာလည်းပြိသက်တွေရဲ့အားပေးမှုရဲ့သူတို့ဖြစ်တည်နေတဲ့အဖြစ်ပေါ့ဖြစ်ပြည်နေတဲ့ပုံမှာလဲမူတည်တာပေါ့အခုခေတ်ကပတ်စံလဲအလွယ်တကူရတာပေါ့ပတ်စံလဲအလွယ်တကူရတော့သူတို့ကိုသူတို့နည်းနည်းလေးပရောက်ဖြစ်တာအဲသူတို့တရုပ်ဆောင်လေးဘာပြောနေလဲလို့ဘာမှတော့မပြောလို့မရပါဘူးသူတို့ဖြစ်တည်မှုနဲ့သူတို့ပေါ့အချိန်တိုင်းအဲဇလန်းရွဲပြနေတဲ့အချိန်မှာတော့နည်းနည်းလေးတက်နေတယ်ဇလန်းရွဲပြီးွားလို့နည်းနည်းကြာသွားတဲ့အချိန်တိုင်းသူတို့ကနည်းနည်းလေးပြန်ပြောက်သွားတယ်အဲ့လိုလေးတွေပါမစွတ်မခိုင်းမအောင်အောင်မြင်ခြင်းကမခိုင်ပါဘူးသူတို့အောင်မြင်တာကတော့ဘယ်လိုခေါ်မလဲဇလန်းတွဲကဇလန်းတွဲလေးတွေကောင်းတာလဲပါမယ်ပေါ့နော်ဇလန်းတွဲလေးတွေက
တဖြည်းဖြည်းနဲ့ဟိုဇက်ရှိန်လေးတွေမြင့်လာမြင့်လာမြင့်လာရင်းနဲ့သူတို့ကြည်ရင်းနဲ့အဲအဲ့လိုနေနဲ့ဖြစ်သွားတယ်ဖြစ်သွားပြီးဒီဇာလန်တွဲမှာဒီမင်းသားမင်းသမီးကိုအာပရိသတ်တွေကြဲပြီးရင်နောက်ဇာလန်တွဲပါလာရင်အဲ့မင်းသားမင်းသမီးကတဖြည်းဖြည်းပြန်မေ့သွားပြန်ပြောက်သွားတယ်နောက်မင်းသားမင်းသမီးတွေကိုတက်အဲ့လိုမျိုးတွေပါလှည့်နေတာပေါ့အနုပညာရှင်တယောက်ကရေရှည်အောင်မြင်ခြင်းရင်ဘာလုပ်ရလဲဆိုတော့အဲ producer ထုတ်လုပ်သူအောက်ခြေလူတန်းစားနေပြီးတော့ကျွန်တော်တို့ဓာတ်ပုံဆရာ director အကုန်လုံးနဲ့တင်းတင်းလျောက်ပတ်အောင်ပေါင်းသင်းဆက်ဆံရတယ်ဥပမာနေတိုးပေါ့နော်နေတိုးဆိုရင်ယနေ့ချိန်ထိကိုခိုင်းပါတယ်ဆိုတော့သူသည်အခုချိန်ထိကိုအကုန်လုံးနဲ့တင်းတင်းလျောက်ပတ်စွာပေါင်းသင်းဆက်ဆံနေထိုင်တယ်ဆိုတော့အခုချိန်ထိနေတိုးပါနေတိုးပါပဲအတင်းတိုင်းပဲကျွန်တော်သူ့ကိုမေးတယ်ရောက်မင်းငါနဲ့ဘယ်တော့မှဘလို့စလဲဆိုလို့ရှိရင်အကိုနဲ့ကျွန်တော်သူ့ကိုစရိုက်တာနေတိုးကိုစပြီးရိုက်ပေးတာပထမဆုံးစရိုက်ပေးတာဂျော်လီဆွေနဲ့သားများညီကျော်နဲ့ကိုညီကျော်နဲ့အဲကိုဘယ်လိုထားပါတော့အဲသူတို့ညီကိုနှစ်ယောက်ကအာသူတို့မင်းသားတစ်ယောက်တင်နေတယ်လှုပ်ပေးပါဆိုတော့ကျွန်တော်ကဘယ်သူနဲ့စရိုက်ပေးလဲဆိုတော့စူပါထရနဲ့စရိုက်ပေးတယ်စူပန်ထွားတဲ့သူနဲ့နှစ်ယောက်တွဲလေးကိုစရိုက်ပေးတယ်စရိုက်ပေးပြီးတော့နောက်ကိုဂျမန်လားမသိဘူးကိုဂျမန်ကသူ့ကိုနေတိုးကိုဆယ်ပုံလားမသိဘူးစရိုက်ပေးတယ်အဲအဲ့ဒီကနေနေတိုးဆိုပြီးတော့စပြက်လာအာထင်တာပေါ့သူ့ရုပ်ရည်နဲ့သူ့ရဲ့ဆက်ဆံရည်နဲ့ကြောင့်အောင်မြင်လိမ့်မယ်လို့စတဲ့အထင်မိတာဟောသူတို့အစဉ်ပြေအောင်မြင်တယ်ဆိုတော့ကျေနပ်ပါတယ်သူတို့ဘယ်လိုခေါ်မလဲအခုချိန်ဒီသူတို့လည်းလက်တွဲမဖြုတ်ဘူးကိုယ်နဲ့ရိုက်လို့ရှိရင်ညီလေးငါဒီလိုလေးရိုက်ချင်တယ်ဆိုရင်လည်းဒီလိုလေးအဆင်ပြေမျိုး။အကြမ်းတုံမှုတာပေါ့ဆရာပြန်လုပ်တဲ့သူကနံပါတ်1ဘသူလဲဆိုတော့ထက်ထက်မိုးဘူး။ထက်ထက်မိုးဘူးကကျွန်တော်ထက်ထက်မိုးဘူးအရန်ရှက်ရှက်တောက်အောင်မြင်တဲ့အချိန်မှာသူ့ရဲ့ကြော်ညာတွေကိုအများဆုံးရိုက်ရတာဦးသေးဝင်းဗန်နဲ့ကျွန်တော်နဲ့ရိုက်ရတာများ။များတော့အဲထက်ထက်မိုးဘူးရိုက်တော့မယ်ဆိုကိုမိုးကိုကင်မရာကိုဒီလိုထားမယ်။ Lighting ဒီလိုထားမယ်ဒီလိုထားမယ်အဲ့လိုမျိုးသူကြိုက်တဲ့ lighting သူကြိုက်တဲ့ camera angle ကိုရတော့မှသူကရိုက်တာအဲအဲ့လိုမျိုးကြုံခဲ့ပြီပါအဲဘယ်လိုခံစားရလဲဆိုတော့ဘာခံစားပါဘူးသူကသူကြိုက်တဲ့ဟာလေးကိုသူမှတ်ထားလို့သူကြိုက်တဲ့ပုံစံလေးရိုက်ခိုင်းတယ်လို့ပဲမှတ်ပါတယ်ဟုတ်တယ်ဟုတ်တယ်လာလာဟုတ်တယ်သူလာတဲ့နေရာကိုသူတေမှတ်ထားတာသူလာတဲ့ angle သူလာတဲ့ lighting ကိုသူတေမှတ်ထားတာကျွန်တော်ကရင်တော့တချင်း CD ကိုလည်းထုတ်ခဲ့တယ်နောက်ပြီးတော့ VCD Karaoke Director ကြီးလည်းလုပ်ခဲ့တယ်ဒီပြက်ကရင်ပိုစတာလည်းရိုက်တယ်။နောက်တေးထုတ်လို့ရေးပိုင်ရှင်လည်းလုပ်ခဲ့တယ်။နောက်အခုဝယ်တင်ပိုင်ရှင်အုံနာပေါ့နော်ဝယ်တင်လုပ်ငန်းလည်းလုပ်နေတယ်။ဆိုတော့အခုလက်ရှိတော့ဝယ်တင်လုပ်ငန်းလုပ်နေတယ်။နောက်ပြီးတော့ online store တစ်ခုလုပ်နေတယ်။အဲ့ဒါတစ်ခုလုပ်နေ။အားမပြောပါဘူး။ तू อ่ะ तू ရဲ့စိတ်တိုင်းကြ။ तू ရဲ့စိတ်တိုင်းကြ။ तू ရဲ့ဥစ္စာကိုလုံတော့မှပဲ तू อ่ะစိတ်ချမ်းသာတော့။ဟို तू စိတ်ချမ်းသာအောင်ကိုကလုပ်ပေးရတာ။အခုခင်ဗျားတော့ဘယ်မင်းသားမင်းသမီးမှဘာမှလည်းမသိဘူး။ကျွန်တော်တို့ရိုက်ချင်တဲ့ပုံစံရိုက်ချင်တော့သူတို့ပါသူတို့အဆင်ပြေလို့ပဲရှိတော့တယ်အနုပညာကိုယူသွတ်တဲ့သူရှားတယ်မရှိဘူးထက်ထမိုးတို့ယူသွတ်တယ်နေတိုးတို့ဆိုလည်းယူသွတ်တယ်ပြည်သူတို့ဆိုလည်းယူသွတ်တယ်အကုန်လုံးအနုပညာကိုယူသွတ်တဲ့သူများတယ်အခုခင်ဗျာအနုပညာယူသွတ်တဲ့သူဆိုတာမရှိတော့ရှားသွားတယ်ဟုတ်တယ်ဟုတ်တယ် तू ကသူစီစဉ်တယ်သူကသူ lighting ကင်မရာအင်္ဂါအဲ့လိုမျိုးလေးစီစဉ်ပြီးတော့မှရိုက်